ဗုဒ္ဓဘာသာတို့ဤဘာသာရေးဆိုင်ရာကျင့်ကြံမှုပွဲလံကြီးကြီးငယ်ငယ်အစုအဝေးနဲ့ပြုလုပ်ကြတဲ့အခါမှာပရိစ္ဆစုံညီပြီဆိုရင်နိဗ္ဗာန်သောဓမ္မဂောဓကပြုလုပ်တဲ့ပုဂ္ဂိုလ်ကယရဏသုံးပါးကြောင့်ရတရဏဂုံသီလများခံယူကြပါစို့ခမည်းဆိုတဲ့အတန်ပေးလိုက်လို့ရှိရင်လောကဥပမာမိုးဥကြတခိုးတောင်ကမိုးချင်းမိုးချုံလိုက်ရင်တောထဲမှာရှိကြတဲ့ရွှေဥတောင်းတွေဒီတကောင်နဲ့တကောင်အချင်းအချက်မရှိပဲတပြိုင်နဲ့တညီတညွတ်ထဲကေကာဆိုတဲ့ဝမ်းမြောက်ဝမ်းသာတွန်ကျူးတဲ့အတန်တွေကိုတပြိုင်နဲ့တွန်ကျူးကြတယ်လို့ထို့အတူဓမ္မဂောဓကတရားကျွေးကြော်နိဗ္ဗာန်သောပြုလုပ်တဲ့ပုဂ္ဂိုလ်ကယရဏသုံးပါးကြော၍တရဏဂုံသီလများစောင့်တည်ခံယူကြပါစို့ခင်ဗျာလို့တရားမိုးချုံလိုက်ရင်ဗုဒ္ဓဘာသာသူတော်စင်အမျိုးသားအမျိုးသမီးဒီဟုသောရွှေဥတောင်းတို့သည်တပြိုင်နက်တည်းတညီတညွတ်ထဲဩကာသအစရှိတဲ့ယရဏသုံးပါးအားကြော့တဲ့စဒံကေကာတန်တွေဟာညံပြီးတော့ထွက်လာအဘိဓမ္မာသဘောအရဘုန်းကြီးတို့အရက်ထဲမှာတယောက်နဲ့တယောက်တစ်ဖက်နဲ့တစ်ဖက်စိတ်ချင်းအခန့်မတွင့်လို့ငါနင်းအဲ့ဒါလိုပြောကြဆိုကြတဲ့အခါမှာငါတစ်လုံးနင်းတစ်လုံးရိုင်းပြတဲ့အတန်ကြီးတစ်လုံးဖြစ်ပေါ်လာဖို့ရန်အတွက်ဒေါသမူအကုသိုလ်ဇောတွေဟာ49ကဒေါသမူအကုသိုလ်ဇောစိတ်တွေဖြစ်မှနင်းဆိုတဲ့ရိုင်းပြတဲ့အတန်ကြီးတတန်ငါဆိုတဲ့ရိုင်းပြတဲ့အတန်ကြီးတတန်ဖြစ်ပါအကုသိုလ်ဘက်မှာအကုသိုလ်ဇော49ကြိမ်စောမှဖြစ်မှအကုသိုလ်နဲ့ဆိုင်ရာအတန်တတန်ထွက်တယ်လို့ကုသိုလ်ပဲဆိုင်ရာမှာလည်းပဲယရဏသုံးပါးကြော့တယ်ဆိုရင်ဩကာသမှာပဲဆိုပါစို့ဩတလုံးဖြစ်လာဖို့ရန်အတွက်မဟာကုသိုလ်ဇောစိတ်တွေ49ကဖြစ်မှဩအတန်ပီပီတတန်ထွက်တယ်ကာမှာလည်းပဲထို့အတူပဲ49ကြိမ်သမှာလည်းပဲ49ကြိမ်အဲ့ဒီလိုကုသိုလ်ဇောစိတ်တွေ49ကတတန်မှာတို့မှာရတယ်လို့စိတ်ထဲကြိုတင်အာယံဝမ်းမြောက်ကြပါအဲ့ဒီစာဖိုက်တွေသည်ဆိုလိုရင်းကတော့ဘုရားတရားတန်ခါယရဏသုံးပါးအပေါ်မှာမတော်တဆငယ်စဉ်တောင်ကြီးကလေးဘဝဘုရားမှန်တရားမှန်တန်ခါမှန်မသိတဲ့အချိန်ကမတော်တဆပြုမှပြောမှကြံမှခဲ့သောကာယကံဝစီကံမနောကံအပြစ်သဗ္ဗဒေါသဆိုတဲ့အတိုင်းအပြစ်ဖေးအညစ်အကြေးများမိမိကိုယ်မှလိမ့်ထိန်ညှိကပ်နေခဲ့ရင်ထိုအပြစ်ဖေးအညစ်အကြေးကိုယရဏသုံးပါးအာရှိခိုးကြော့တဲ့ပဏာမစေရနာပြဋ္ဌာန်းသောမဟာကုသိုလ်စိတ်စေတသိက်ဆိုတဲ့ရေကြီးရေအေးဖြင့်ပထမဒုတိယတတိယတစ်ကြိမ်နှစ်ကြိမ်သုံးကြိမ်တိုင်အောင်ဆေးကြောဖွတ်လျော်လိုက်အဲဒီလိုဆေးကြောဖွတ်လျော်တဲ့အနေတစ်ကြိမ်နှစ်ကြိမ်သုံးကြိမ်မြောက်အောင်ဘုရားယရဏတရားယရဏသံဃာယရဏမြတ်သုံးပါးတို့ကိုဘုရားတပည့်တော်အယုသေးအလေးမြတ်လက်အုပ်မိုး၍ရှိခိုးပူဇော်ဖူးမြော်မှန်းလျော့ကြော့ပါဤအရှင်ဘုရားဆိုတဲ့ဤအချိန်မှာတတန်၌မဟာကုသိုလ်ဇောတွေ49ကဇောတော့မဟာကုသိုလ်ဇောစိတ်တုပ္ပတိဟုသောရေတွေနဲ့မိမိတို့ခန္ဓာအစဉ်ကိုတတွန်းဆေးကြောပြီးပြီအဲ့ဒီအချိန်မှာမိမိတို့ခန္ဓာအစဉ်၌ယရဏသုံးပါးနဲ့ပတ်သက်သောကာယကံဝစီကံမနောကံအပြစ်အညစ်အကြေးဟာအနည်းငယ်မျှမရှိတော့ဘူးရေ3ကြိမ်ချိုးပြီးလို့ခန္ဓာကိုယ်စင်ကြယ်နေတဲ့အမျိုးသမီးအမျိုးသားလို့တခါတည်းဖြစ်သွားအဲ့ဒီအခါမှာလူလောကသဘောရေစင်ကြယ်ဆေးချိုးပြီးတဲ့အမျိုးသမီးအမျိုးသားတွေမိဘထံပါတောင်း
ရေချိုးပြီးလို့ခန္ဓာကိုယ်တန့်စင်နေတဲ့အချိန်မှာပန်းကောင်းပန်းရင်နဲ့အဝတ်ကောင်းဝတ်ခြင်းနဲ့နတ်သားကောင်းလိမ့်ညင်ပန်းကောင်းပေးပါအဝတ်ကောင်းပေးပါနတ်သားကောင်းပေးပါတောင်းတယ်လို့တောင်းတယ်လို့ပဲခြေပေါက်လက်ခါတောင်းတယ်ထို့အတူဘုရားဘာသာအမျိုးသားအမျိုးသမီးတို့လည်းမိမိတို့ထိုအချိန်စင်ကြယ်သောကိုယ်ခန္ဓာရှိနေတဲ့အချိန်မှာသီလပေးမဲ့သင်္ဃာတော်ကိုခြေပေါက်လက်ခါမိဘတံသာသမီတောင်းတယ်လို့အာမန္တိတိကရဏေနသဟပင်စသီလံဓမ္မံယာစာမိအရှင်ဘုရားတပည့်တော်ဒီခုအချိန်အင်မတန်စင်ကြယ်သောခန္ဓာကိုယ်ရှိနေပါဒီစင်ကြယ်သောခန္ဓာကိုယ်ရှိနေတဲ့တပည့်တော်သည်အရှင်ဘုရားဓမ္မတရဏဂုံသုံးခံတည်ဟူသောဥဆိုင်ပန်းတွေ၅ပါးသီလတည်ဟူသောဝတ်ကောင်းစလ၅မျိုးနတ်တာကောင်းနတ်တာပြောင်း၅မျိုးကိုပန်ရလူကြောင့်ဝတ်ရလူကြောင့်လင်းရလူကြောင့်တောင်းပန်ပါတယ်တောင်းခံပါတယ်ရှင်ဘုရားအနုကံကတဝါသီလံတိထမေဗန္တိဗန္တိအရှင်ဘုရားအနုကံချီးမြှောက်မှုကိုကတဝါပြု၍မေတပြည့်တော်အာသီလံကရဏဂုံသုံးခံဥဆိုင်ပန်းနှင့်တကွာ၅ခံသောသီလတည်ဟူသောဝတ်ကောင်းစလ၅မျိုးနတ်တာကောင်းနတ်တာပြောင်း၅မျိုးကိုဒီထကရုဏာရှိရှုပေးတော်မူကြပါကုန်ဖျားတောင်းပေးတောင်းကမှတစ်ချိန်မကဘူးဒုတိယပေးနှစ်ချိန်မြောက်လေထို့အတူပါဠိလိုတောင်းတတိယံပြီးသုံးချိန်မြောက်လည်းပဲထို့အတူပါဠိလိုတောင်းတော့သီလပေးတဲ့ကိုယ်တော်ကဘာအတန်ပေးလိုက်ယမဟံဝဒမိတံဝတိထာတရားဓမ္မတွေကဘာဆိုလိုက်တော့အာမဗန္တိဘာလို့ကြတာတော့ဆရာတကားလို့ဆိုရင်ပြောတတ်ပါစေအေးယမဟံဝဒမိတံဝတိထလို့ဆိုလိုက်တဲ့သီလပေးတဲ့ကိုယ်တော်ရဲ့ဆိုလိုရင်းကတရားဓမ္မအပေါင်းသူတော်ကောင်းတို့ကရဏဂုံဆိုတဲ့ဥဆိုင်ပန်းတွေ၅ပါးသီလဆိုတဲ့ဝတ်ကောင်းစလ၅မျိုးတဏိနန္တာပြောင်းနန္တာကောင်း၅မျိုးဟာဗဂတိဗံဗဂတိအဝတ်ဗဂတိနန္တာလို့အထေတရဝတ္ထုကြီးနဲ့ကင်ပြီးရော့ပန်းဟဲ့ရော့ဝတ်ဟဲ့ရော့လိမ့်ဟဲ့အဲ့ဒီလိုအထေတရနဲ့ကင်ပြီးတော့ပေးလို့ရကောင်းတာမဟုတ်ဘူးနှုတ်ကမြွတ်ပြီးတော့ဆို၍ဆောက်တီမှရကောင်းတဲ့တရဏဂုံပန်းရကောင်းတဲ့၅ပါးသီလဝတ်ကောင်းစလနန္တာကောင်း၅မျိုးဖြစ်တယ်ဒီတော့ရှေ့ကနေပြီးတော့ဆောက်တီးပုံကိုဆိုပေးမယ်အဲ့ဒီဆိုပေးတဲ့ဆောက်တီးပုံကိုမမှားအောင်လိုက်ဆိုကြဒီအဓိပ္ပာယ်နော်ဒီသီလပေးတဲ့ကိုယ်တော်ကယမဟံဝဒမိတံဝတိထာသာတော်ဘောနှလုံးပြောပြောင်းသူတော်ကောင်းတို့ယံအကျဉ်းကရဏဂုံဆောက်တီးပုံ၅ပါးသီလခံယူဆောက်တီးပုံကိုအဟံငါဒီဝဒမိရှေ့ကတိုင်တဲဆို၍ပေးပါအံတန်ထူငါဆို၍ပေးတဲ့၅ပါးတရဏဂုံဆောက်တည်ပုံ၅ပါးသီလဆောက်တည်ပုံပါဠိကိုတုံမေသင်သူတော်ကောင်းတို့သည်ဝတိထအတုလိုက်ကဆိုကြပါတိုက်တွန်းတယ်မမအောင်လိုက်ဆိုကြနော်လို့တလူတိုက်တွန်းတော့တရားဓမ္မကအာမဗန္တိရှင်ဖေဟာအာမကောင်းပါပြီအရှင်ဖေဟာလို့ဆိုလို့ထိုအခါသီလပေးတဲ့ကိုယ်တော်ကဘာစပေးလိုက်ဘာစပြီးတော့ရွတ်ပေးဆိုပေးလိုက်ကြလေနမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဘုရားရှိခိုးစာပိုက်ကလေးလေးကစဆိုနိုင်တယ်အေးဆိုနိုင်လို့စာပိုက်တိုးလို့များတန်ဖိုးနေတယ်မအောင်မေနဲ့မြတ်စွာဘုရားရဲ့ဂုဏ်တော်တွေမြောက်များစွာရှိတဲ့အ내ကလူတကာနတ်တကာမြမာတကာတို့ရဲ့နှုတ်ဖြားမှာအလွန်ထင်ရှားတဲ့ဘဂဝါဂုံအရဟံဂုံသမ္မာသမ္ဗုဒ္ဓဂုံဆိုတဲ့ဂုံတော်ကြီး၃ပါးနဲ့ဘုရားကိုရှိခိုးတဲ့ဇာပိုက်ဖြစ်ပါတယ်။ဒါကြောင့်ဘုရားကရဏဂုံမခံခင်၅ပါးသီလမဆောက်တည်ခင်ရှေးဥစွာမြတ်စွာဘုရားအားတူတူချင်းချင်းနဲ့လူရင်းထိကြိုက်အောင်ရှိခိုးကြအောင်စို့အဓိပ္ပာယ်နဲ့သီလပေးတဲ့ကိုယ်တော်ကနမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တရှေ့ကတိုင်တယ်ဆိုပေးလိုက်အေးဒကာဓမ္မတွေကတစ်ခေါက်ပဲသီလပေးတဲ့ကိုယ်တော်ကတိုင်တယ်ဆိုပေးပေမဲ့ဒကာဓမ္မတွေက၃ခေါက်အဓိပ္ပာယ်ရှိ
အနှစ်ပေကြည့်ဘဂဝါတော်ဘဂဝါဂုံတော်ယင်ဖြစ်တော်မူထတော့အရဟတော်အရဟံဂုံတော်ယင်ဖြစ်တော်မူထတော့သမ္မာသမ္ဗုဒ္ဓတာသမ္မာသမ္ဗုဒ္ဓဂုံတော်ယင်ဖြစ်တော်မူထတော့တတ္တထိုမြတ်စွာဘုရားအာနမောယူသိမြတ်တို့ရှိခိုးဥညွတ်ပါ၏ဖျားဘုရားရှိခိုးတဲ့စာပတ်မြတ်စွာဘုရားရဲ့ဘဂဝါဂုံအရဟံဂုံသမ္မာသမ္ဗုဒ္ဓဂုံတော်ကြီး၃ပါးနဲ့ချီးကျူး၍ဘုရားကိုရှိခိုးတဲ့စာပိုက်ဒီစာပိုက်ဖြင့်တရားမင်းကြီးလည်းပဲတက်ကပညာတော့လာပြီးတော့ဘုရားထံလာပြီးတော့အိန္ဒသာလလှိုင်းကူမှာတက်ကပညာတော့နာပြီးလို့သောတာပန်အရိယာဖြစ်တရားဘဝအသိရပြီးတော့ပြန်ကနီးတဲ့အခါမှာပြန်ကနီးကြတော့ဒီနမောတတ္တနဲ့ပဲမြေကြီးကိုလက်နဲ့ပို့ပြီးတော့အတင်မြေကြီးသည်မတုံမလှုပ်တယ်လို့ကျွန်ုပ်လည်းပဲဘုရားယရနာအပေါ်မှာမတုံမလှုပ်တဲ့ဝင်ယုံကြည်တဲ့လောကုတ္တရာတရဏဂုံတည်တဲ့ပုဂ္ဂိုလ်တရားဆိုတဲ့အဓိပ္ပာယ်နဲ့မြေကြီးလက်နဲ့ပို့ပြီးတော့သူကနမောတတ္တသုံးတော့ဆိုပြီးတော့ရှိခိုးပြန်ထို့အတူပဲဗာမတိဗြဟ္မာကြီးများဘုရားထံလာပြန်နေဆိုရင်ဒီနမောတတ္တနဲ့ပဲသုံးပါမတ္တရရှိခိုးပြီးတော့ပြန်ညလူပြည်လောကကပတိနတိကောသလတို့လိုမင်းပညာရှိတွေပောက္ခရတာတိတို့ဗြဟ္မာယုတို့ဆိုတဲ့ပုံနာပန္တိတ်ပညာရှိတွေသူတို့လည်းပဲမြတ်စွာဘုရားတချို့ကြတော့ဘုရားရှိရာဘက်ကိုမှတ်ပြီးတော့မတ္တရိုက်ပြီဒီနမောတတ္တနဲ့ဘုရားရှိခိုးကြအဲ့ဒီလိုလူပညာရှိနတ်ပညာရှိဗြဟ္မာပညာရှိဆိုတဲ့ပညာရှိပန္တိတ်ပုဂ္ဂိုလ်တွေအလွန်မြတ်နိုးအပ်တဲ့ဘုရားရှိခိုးစာပိုက်ဖြစ်လို့မိဘဘိုးဘွားဆရာသမားများကငါတန်ငါသမီးငါမြည်တို့သီလပေးတဲ့ကိုတော်ကတစ်ခေါက်တိုင်တယ်ပေးပေမဲ့မင်းတို့ကသုံးခေါက်ဆိုကြအင်မတန်ဘူးတန်တဲ့ဘုရားရှိခိုးကတာဒီအဓိပ္ပာယ်နဲ့ဒီအမြော့ဒီလိုရည်ရွယ်ချက်နဲ့မိမိတို့ရဲ့မိဘဘိုးဘွားအထက်ကလူကြီးများကဒီနမောတတ္တကိုသုံးခေါက်ဆိုရိုးအစဉ်ပြုခဲ့အဲ့ဒီအစဉ်ပြုတာကိုကခုပြောလို့အင်မတန်အဓိပ္ပာယ်ရှိတဲ့ဘုရားရှိခိုးစာပိုက်ကျင်းနဲ့အလွန်တန်ဖိုးရှိတဲ့ဘုရားရှိခိုးစာပိုက်သီလပေးတဲ့ကိုယ်တော်တစ်ခေါက်တည်းဆိုပေမဲ့ငါတန်ငါသမီးငါမြည်တို့သုံးခေါက်ဆိုကြဟာဆိုပြီးသူတို့ကရှိကမူချပေးသွားဘုရားရှိခိုးပြီးတဲ့အခါကြားတော့ဗုဒ္ဓံတရဏံဂိသာမိဓမ္မံတရဏံဂိသာမိသံဃံတရဏံဂိသာမိအဲ့ဒီစာပိုက်သုံးပိုက်ဆိုနေတဲ့အချိန်မှာအတန်တန်မှာဘုရားယရနာကိုကြီးညိုတဲ့စိတ်တရားယရနာကိုသံဃာယရနာကိုသူ့အပိုင်းနဲ့သူကြီးညိုတဲ့တရားပြီးတော့ဘုရားတရားသံဃာဒီယရနာသုံးပါးရဲ့ငါတို့ရဲ့အာထာကိုးကွယ်ရာဘဲလို့သိတဲ့ပညာဒီတရားပညာနှစ်ပါးကောင်းဆောင်တော့မာကုသိုလ်စိတ်တွေဗုဒ္ဓံတရဏံဂိသာမိဆိုရင်ပဲရှစ်လုံးရှိတလုံးမှာမာကုသိုလ်စိတ်တွေ49ချိန်ဖြစ်အဲ့ဒီမာကုသိုလ်စိတ်စေတသိက်အစုကိုဗုဒ္ဓတရဏဂုံလို့ခေါ်တယ်ထိုအတူဓမ္မတရဏံဂိသာမိရွတ်တဲ့အခိုက်မိမိတို့တဏ္ဍာမှာဖြစ်တဲ့မာကုသိုလ်စိတ်ပေါင်းများစွာကိုဓမ္မတရဏဂုံသံဃံတရဏံဂိသာမိရွတ်တဲ့အခါဖြစ်တဲ့မာကုသိုလ်စိတ်ပေါင်းများစွာပါဠိလိုသံဃတရဏကမနမြန်မာလိုသံဃတရဏဂုံသံဃာတော်အကုဝေယဟူ၍စီကတိမှတ်ကြောင်းဖြစ်တော့မာကုသိုလ်စိတ်စေတသိက်လို့အဓိပ္ပာယ်ရှိပါဥပမာအလင်္ကာနဲ့တင်စားပြောရလို့ရှိရင်အဲ့ဒီစာသုံးပိုက်ရွတ်လိုက်သည်နဲ့တပြိုင်နဲ့အမျိုးသားအမျိုးသမီးတို့ရဲ့ခေါင်းပေါ်မှာဗုဒ္ဓတရဏဂုံဆိုတဲ့ပန်းပေါ်ဓမ္မတရဏဂုံဆိုတဲ့မဟာကုသိုလ်ပန်းပေါ်သံဃတရဏဂုံဆိုတဲ့မဟာကုသိုလ်ပန်းပေါ်ပန်း30ဆင်းလျက်ပွက်လျက်တင့်တယ်တဲ့တရဏဂုံပန်းကန်ကြီးတစ်ခိုင်ကိုမိမိတို့ပန်းမိဆင်မိကြပြီထိုအခါသီလပေးတဲ့ကိုယ်တော်ကမိဘကသာသမီပန်းတစ်ခိုင်ပန်းတာမြင်တော့လှတော့နောက်ထပ်လှကြည့်ခြင်းလို့သားရဲ့သမီးရဲ့နောက်ထပ်တစ်ခိုင်ပန်းမအောင်ဆိုပြီးအလားသီလပေးတဲ့ကိုယ်တော်ကဒုတိယံပိဗုဒ္ဓံတရဏံဂိသာမိဒုတိယံပိဓမ္မံတရဏံဂိသာမိဒုတိယံပိသံဃံတရဏံဂိသာမိဒုတိယမြောက်တရဏဂုံပန်းငယ်ကြီးကို
နှုတ်ကဆိုပြီးတော့ပေးပြန်ဟာဒကာဒကမတွေကလည်းပဲဝမ်းမြောက်ဝမ်းသာနှုတ်ကဆို၍ထိုဒုတိယမြောက်တရဏဂုံပန်းနိုင်ကြီးကိုယူကြယူပြီးတော့မိမိတို့ကောင်းပေါ်ပန်းထားလိုက်တယ်ဆိုပါစို့ဒုတိယပြီးဆိုလိုက်တဲ့အခါတရဏဂုံပန်းနိုင်နှစ်ခိုင်မိမိတို့ကောင်းပေါ်မှာမြိုင်မြိုင်ကြီးပန်းမိပြီထိုအခါမိဘလုပ်တဲ့ပုဂ္ဂိုလ်ဟာနှခိုင်တဲ့တော့တုံးခိုင်ကပူလာအလေကောင်ကတခိုင်လေဝဲကတခိုင်လေရာကတခိုင်ပူလာမင်းကသာငါတို့မိတတိယပန်းခိုင်ပန်းအောင်လို့ပေးတယ်လို့သီလပေးတဲ့ကိုယ်တော်ကတတိယံဘိဗုဒ္ဓံသရဏံဂေသာမိတတိယံဘိဓမ္မံသရဏံဂေသာမိတတိယံဘိသံဃံသရဏံဂေသာမိဆိုပြီးတော့တရဏဂုံပန်းခိုင်ကြီးပေးပြန်အာဒကာဒကမတွေကလည်းနှစ်သက်အာယံဝမ်းပန်းတသာဆို၍ယူကြဒီအချိန်မှာမိမိတို့ခေါင်းပေါ်မှာတရဏဂုံပန်းခိုင်ကြီးသုံးခိုင်ပန်းမိနေပြီတဲ့ဒီအချိန်သီလပေးတဲ့ကိုယ်တော်ကဘာလုပ်လဲတရဏဂမနံပရိပုံနံပါဠိစကားပြောလိုက်တရားဓမ္မတွေကအာမဗန္တိပါဠိလိုပြန်ပြောကြဘာတို့ဆိုရတာလဲနားလေရမိဘနှစ်ပါးကနေပြီးသားတို့သမီးတို့ပန်းပန်ပြီးပလားလို့မေးတယ်သီလပေးတဲ့ကိုယ်တော်ကတရဏဂမနံပရိပုံနံသာတော်နှလုံးပြောပြောင်းသူတော်ကောင်းတို့တရဏဂမနံတရဏဂုံသုံးကံဥဆိုင်ပန်းလန်းလန်းစွန့်စွန့်ပန်းရှင်ချင်းဆိုတဲ့အမှုသည်ပရိပုံနံပြည့်စုံကြဗလားအိုးတရဏဂုံပန်းနေပန်းလို့ပြည့်စုံမလားကျေနပ်ဗလားအားရဗလားမေးလိုက်ထိုအခါတခါတော့မှကအာမဗန္တိပြည့်စုံပါပြီဖေဟာကျေနပ်ပါပြီဖေဟာအားရပါပြီဖေဟာလို့ဒီလိုပြန်ပြောလိုက်တာထိုအခါကျမှသီလပေးတဲ့ကိုယ်တော်ကအဝတ်ကောင်းစလတထဲဝတ်ကောင်းတထဲပြီးတထဲတဏိနတ်သာကောင်းတစ်မျိုးပြီးတစ်မျိုးလှမ်းပေးတယ်လို့နော်သီလပေးတဲ့ကိုယ်တော်ကဘာနာတိပါဒဝိရမဏိသိက္ခာပဒံသမာဓိယာမိဆိုပြီးတော့ဘာနာတိပါဒဝိရတိသီလဒီဟူသောအဝတ်တထဲပေးလိုက်ပြန်နန္တာကောင်းတစ်မျိုးပေးလိုက်ပြန်ဒကာဒကမဒီကလေးပဲဝမ်ပန်တသာလိုက်ဆို၍ထိုပါဏာတိပါဒဝိရတိသီလဒီဟူသောအဝတ်ကောင်းကိုမိမိကိုယ်မှဆင်းလိုက်နန္တာကောင်းကိုမိမိကိုယ်မှလိမ့်သချဲလေလိုက်နောက်ဒီကသီလပေးတဲ့ကိုယ်တော်ကအဒိဏဒါနဝိရမိသိက္ခာပဒံသမာဓိယာမိဒုတိယမြောက်အဒိဏဒါနဝိရတိသီလဒီဟူသောအဝတ်ကောင်းစလနန္တာကောင်းတစ်မျိုးပေးလိုက်ပြန်ဆိုပေးလိုက်ဒကာဒကမတွေကဝမ်းမြောက်ဝမ်းသာဆို၍ယူကြမိမိတို့ကိုယ်မှဆင်းပြီးဝတ်ပြီးကြဒကာတတိယံပြီးသုံးချိန်မြောက်ကြတော့ကာမိတုမိစ္ဆာစာရဝိရတိသီလဒီဟုသောအဝတ်ကောင်းနန္တာကောင်းလေးချိန်မြောက်ကြတော့မုဒ္ဒဝါဒမှာရှောင်ကျင်ခြင်းဆိုတဲ့မုဒ္ဒဝါဒဝိရတိသီလဒီဟုသောအဝတ်ကောင်းနန္တာကောင်းငါးချိန်မြောက်ကြတော့သူရာပါဏဝိရတိသီလဒီဟုသောအဝတ်ကောင်းနန္တာကောင်းကိုကင်ဝတ်တော်လိမ့်တော်လို့ဆိုပြီးအလားရှိကတိုင်းဆိုပေးဒကာတော်မကြီးလည်းပဲဝမ်းပန်းတတာလိုက်၍ဆိုယူကြအဲ့ဒါဒီဥပမာအလင်္ကာပြောလို့ရှိရင်ဝတ်ကောင်းစလား၅မျိုးနေရာတကြဝတ်ပြီးတဏိနန္တာကောင်းနန္တာပြောင်း၅မျိုးကိုနေရာတကြအလှဆုံးလိမ့်ပြီးဥပမာအလင်္ကာနဲ့ပြောတယ်အဲ့ဒီအခါမှာမိဘကနေပြီးတော့အဝတ်ဆန်းဝတ်ပြီးနန္တာကောင်းလိမ့်ပြီးပန်းကောင်းပန်းပြီးတဲ့သားသမီးကိုကြည့်ပြီးဝန်းမြောက်တော့ဗာပြောမလဲမိဘကဥပမာဘာပြောမလဲဆိုတော့ငါသားတို့ငါသမီးတို့ဒီပန်းတွေဒီအဝတ်တွေဒီနတ်သားတွေနဲ့ငါသားတို့ငါသမီးတို့နဲ့သိလိုက်ဒါတွေဆင်မြန်းလိုက်တဲ့အတွက်သိတင့်တယ်သွားဒီတော့သားတို့သမီးတို့အဲ့ဒီပန်းနေလွတ်မသွားအောင်အဲ့ဒီအဝတ်တွေညစ်မသွားအောင်အဲ့ဒီနတ်သားတွေပြေးမသွားအောင်ချက်သားတို့ချက်သမီးတို့တတိပြုကြလို့အဲ့ဒီလိုမိဘကတတိပေးတယ်လို့သီလပေးတဲ့ကိုတော်ကတိသရဏီနသာပေစင်္ဂသီလံသာဓုကံကတ္တဝအပမဒီနသံပါတိထာပြောလိုက်ဟာဒကာဓမ္မတွေကအာမဗန္တိဆိုလိုက်ဘာလို့တော့အဓိပ္ပာယ်သိကြတယ်မသိတယ်တော့မသိဘူးနော်သူကတော့အပိအယူကတော့ပါဠိကတော့ဖြောင်းသီလပေးတဲ့ကိုတော်ကသာတော်နှလုံးပြောပြောင်းသူတော်ကောင်းတို့ဒုံမေသင်တို့သည်တိတရဏီနတရဏဂုံတုံကံဥဆိုင်ပန်းနှင့်သာဟတကွ
ပင်စင်ကသီလ5ပါးသီလကြည်ဟုသောဝတ်ကောင်းစလ5မျိုးနန္တာကောင်းနန္တာပြောင်း5မျိုးအခုဆင်ပြီးဝတ်ပြီးပန်ပြီးတဲ့တရဏဂုံပန်းတွေသီလကြည်ဟုသောအဝတ်ကောင်းစလတွေနန္တာကောင်းတွေကိုသာဓုကံကတ္တဝသတိမြဲမြဲမြန်မြန်ထားပြီးတော့အပမဒိနာမမိမလျောတဲ့တတိဖြင့်သံပါတိထတရဏဂုံပန်းတွေနှွမ်းမသွားအောင်5ပါးသီလဆိုတဲ့အဝတ်ကောင်းစလ5မျိုးနတ်တာကောင်းနတ်တာပြုံး5မျိုးညစ်မသွားအောင်ပြေမသွားအောင်အေးကြီးစွာသောတတိဆောင်လျက်သံပါတိထမကျိုးမပေါက်မကြားမပြောက်ရအောင်ထိမ့်သိမ့်ဆောင်လျှောက်ပြည့်စုံကြပါစေလို့တိုက်တွန်းစကားပြောတာဒီမှာတရားဓမ္မတွေကအာမဗန္ဒီကောင်းပါပြီအရှင်ဘုရားလို့ဝန်ခံလိုက်ကြဤအခုအချိန်นี้မိမိတို့ပြီးခဲ့သောလုပ်ငန်းစဉ်ရဲ့တန်ဖိုးကိုဝန်တာအောင်ပြောပြီးတဲ့အချိန်ဒီအချိန်မှာမိမိတို့ကိုယ်၌ကရဏဂုံတိဟူသောဥဆိုင်ပန်းတွေ5ပါးသီလတိဟူသောအဝတ်ကောင်း5မျိုးနတ်တာကောင်း5မျိုးကိုပန်ပြီးဝတ်ပြီးလိမ့်သပြီးသောအနေမှာဓမ္မနယ်ပယ်ကကြည့်ရင်ရောက်နေတယ်အဲဒီရောက်နေတော့လောက၌အဝတ်ကောင်းဝတ်ပြီးနတ်တာကောင်းလိမ့်ပြီးပန်းကောင်းပန်းပြီးတဲ့အမျိုးသမီးအမျိုးသားတွေဘာလို့လဲမင်္ဂလာပွဲတပင်ဝတ်နေအေးထို့အတူပဲတဏှဂုံပန်းပြီးတော့5ပါးသီလဝတ်ကောင်းစလ5ပါးဝတ်ပြီးတော့နတ်တာကောင်း5မျိုးလိမ့်သပြီးတော့တို့အမျိုးကောင်းသားအမျိုးကောင်းသမီးများသည်တရားမင်္ဂလာပွဲကိုဝင်ကြရအောင်တဲ့